အားလုံးပဲမင်္ဂလာပါဗျာ Food BKK ပြေကနေအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ကဲကျွန်တော်ဒီတစ်ခါပြောပြပေးမယ်အတုပ်လေးကတော့ဝါတာ3လေးပဲဖြစ်ပါတယ်ဒီထဲမှာဘာဝင်ဖြစ်စီရတော့ဒါတွေပဲပေါ့နော်အဲပထမကိုရောကျွန်တော်တို့ဒီဝါခောက်ပေါ့နော်ဒါကျွန်တော်တို့ဝါခောက်ပါတယ်စက်သွမ်းမိတ်ပါပါတယ်အပူစီနံပါပါတယ်ကျွန်တော်နန်းနန်းပင်ပါပါတယ်ပြီးကျွန်တော်တို့ဝတ်တာအသေးပေါ့နော်အသေးပါပါတယ်ပြီးရင်ကျွန်တော်တို့ဒီဝမ်ဝတ်တာကိုနော်နော်နော်စဉ်းစားတာပေါ့နော်အဲ့ဒါပါပါတယ်ကောင်းကြီးလော့ပါပါတယ်ကောင်းကြီးဆန်လော့ပါပါတယ်ပြီးရင်ကျွန်တော်တို့ရှောက်ရွက်ပါပါတယ်စပလင်ပါပါတယ်ပြီးကျွန်တော်နန်းနန်းပင်ရှာနန်းနန်းပါပါတယ်တမယာတီးရနှလုံးမှာပြီးရင်ကျွန်တော်တို့ချက်တော်ကြီးကနှလုံးမှာပြီးကျွန်တော်တို့ဝတ်ဥပါပါတယ်ကဲကျွန်တော်တို့ဆားရကြရအောင်အဲကျွန်တော်တို့စစအုပ်သုံးစပလင်ကိုကျွန်တော်တို့ထည့်มาဖြစ်ပါတယ်စပလင်ကောင်းပြီးပြီးကျွန်တော်တို့ရှောက်ရက်ထည့်มาဖြစ်ပါတယ်ဆားရက်ထည့်ပြီးတော့ကျွန်တော်တို့အဲ့ဒါတော့မူးရအောင်ပေါ့เนาะအနမ်းနေပျောက်သွားရအောင်ဝတ်တာထဲမှာစီးကြအဲ့ဒီနမ်းနေဝတ်စီးနမ်းနေဝတ်ခေါက်တွေဝတ်ခေါက်နမ်းနေပြီးတော့ဒီဝတ်ခေါက်အနမ်းနေပျောက်တော့ကြောက်ချင်တယ်ဆိုလို့ဒီလိုစီကစပလင်နဲ့ကျွန်တော်တို့အယုတ်တုံးမှာဖြစ်ပါတယ်အဲ့ဒါအရင်ကနေရောပြောင်းလိုက်လို့ရှိမှာเนาะဝတ်တာတဲ့မှာစီအနံ့နေကြောက်ရတာပေါ့เนาะကျွန်တော်ဒီနေဝတ်ကြော်ကြော်တော့တော့ပြုတ်ပြီးပါဗျာအဲ့ဒါမှာသူကနူးမှာဖြစ်ပါတယ်ကျွန်တော်ပါပါပါလीနေပါဗျာအတုပ်လေးကိုလှုပ်ရှားဆန်းကြီးကြီးရပါဗျာတကယ်လည်းစားကောင်းတဲ့အတုပ်ပါဗျာဒီဝတ်ဦးပေါ့နော်ဝတ်ဦးကဘာပါလိမ့်မှာဖြစ်ပါတယ်ကျွန်တော်တို့ဒါတော့ဝတ်အသေးပါအသေးကိုကျွန်တော်တို့ဒီဆလကာကြီးထည့်มาဖြစ်ပါတယ်ဆလကာကြီးနဲ့ပြီးတော့ဒါကတော့ဂျုံမုတ်ပါဂျုံမုတ်နဲ့ဆလကာကြီးနဲ့ကိုကျွန်တော်တို့ရောနေပြီးတော့မိနစ်20တော့ကျွန်တော်တို့ဒီတိုင်းစိတ်နှမ်းมาဖြစ်ပါတယ်အဲ့ဒါမှဝတ်အသေးမှာရှိတဲ့အညီနှမ်းတွေပျောက်มาဖြစ်ပါတယ်တကယ်လဲစားကောင်းပါလေဗျဒါမျိုးလုပ်ခြင်းအဖြစ်ပေါ့နော်ဆလကာကြီးနဲ့ဒီဂျုံမုံနဲ့ကိုကျွန်တော်တို့ရောပြီးတော့စိုက်နှံလိုက်ပါဗျာမိနစ်20တော့ဟုတ်ပြီပြီးရင်အဲ့ဒါကိုကျွန်တော်တို့ရေဆင်းလိုက်မှာဖြစ်ပါတယ်ဆင်းပြီးတော့ရေကိုဆင်းအောင်ဆေးပါတော့ရေပြောင်းဆေးလိုက်ပါပြီးရင်ကျွန်တော်တို့ဒေကိုအလွတ်တယ်မှာပေါ့နော်ရေထည့်မှာဖြစ်ပါတယ်ရေထည့်ပြီးတော့ရေနဲ့ပေါက်ပေါက်ရှူလိုက်ပြီးဆိုတော့ကျွန်တော်တို့ဒါကတော့စက်တာမုံဖြစ်ပါတယ်လွတ်တီလို့ခေါ်ပါတယ်ထိုင်းလို့ဒီကကျွန်တော်တို့အစားအဒီဝတ်တာအောင်နော်နော်နော်ဆင်းလာတဲ့ဝတ်တာကိုကျွန်တော်ကတော့အဲ့ဒါကိုကျွန်တော်လူးအောင်ပေါ့နော်ကျွန်တော်ထည့်ပြီးတော့ထည့်ပြီးတော့အဲ့ဒီကမှာထည့်ပြီးတော့ညောနေတိုင်းမှာဖြစ်ပါတယ်ညောမှုတိုင်းပေါ့နော်အဲ့ဒါမှာအဲ့ဒီသားတွေကလူးအောင်မှာဖြစ်ပါတယ်ဒီနေ့နဲ့ဆိုတော့ပြီးကျွန်တော်အစားအဒီရေဆင်းအောင်ဆေးရတဲ့ဟာကိုပေါ့နော်ကျွန်တော်တို့ညောထည့်နိုင်မှာဖြစ်ပါတယ်ရေကိုဆင်းအောင်ဆေးမရပါဘူးနော်ဒါလိုက်ပါမစီးပဲနဲ့ဒီတိုင်းမှာထည့်ပြတော့မရဘူးဒီဝက်ရဲ့အသေးကိုပေါ့နော်အဲ့ဒါမှာဝက်ရဲ့အသေးအလုံးအရလာချိပါတယ်တကယ်ကြီးတို့လည်းအိမ်မှာနေလှုပ်ဆန်းဆန်းကြီးကြီးကြပါဗျာကျွန်တော်ပြတဲ့ဒီလေးဒါတကယ်ဆိုင်ကြီးတိုင်းကျွန်တော်ပြောပြပေးရတာဖြစ်တဲ့အတွက်တကယ်ကြီးတို့လည်းအိမ်မှာဒါမျိုးအရသာမျိုးလှုပ်ဆန်းဆန်းကြီးကြီးကြပါဗျာတကယ်လည်းဆန်းကောင်းလို့ပါအဲ့ဒါကိုကျွန်တော်တို့မိနစ်20တော့ကျွန်တော်ရိုးတက်လိုက်ပါပါပြီးရင်ကျွန်တော်တို့အတော်ကပေါ်ပါပါလီရတဲ့ဝါခေါင်းနဲ့ဝါဦးနဲ့ကျွန်တော်တို့ရောမှုလိုက်မှာဖြစ်ပါတယ်ဒီနောက်ရိုးထည့်လိုက်ပါကျွန်တော်ပြပေးတာမရှိတာများရှိခဲ့ရင်ကျွန်တော်ကွန်မန့်မှာလာရောက်ဆွေးနွေးနိုင်ပါတယ်ဗျာကျွန်တော်ချိန်အားအားသလိုပြောပြပေးသွားမှာပါဒါကတော့ကျွန်တော်တို့ဒီနာနာပဲเนาะဒီအရာကိုချက်သွမ်းမိပါ။အဲဒါကျွန်တော်တို့ဒီရှာနာနာပါရှာနာနာအရွက်ပေါ့เนาะ။ဒီအဲ့ဒီအရွက်သုံးမျိုးကိုကျွန်တော်တို့ထည့်လိုက်ပါ။ဒီအရာကျွန်တော်တို့
ကျွန်တော်တို့ကျွန်တော်တို့အချုံမောက်ပါကျွန်တော်မောက်ဒါကောက်ငင်းပေါ့နော်ဒါကောက်ငင်းပေါ့ဒီအနေနဲ့ကျွန်တော်တို့အချုံမောက်ကတော့ကျွန်တော်တို့အဲဆုံးသတိနဲ့ပေါ့ဗျာကျွန်တော်အိုးမြတ်တက်ရတဲ့အတွက်ကျွန်တော်နှစ်စုံလောက်ထဲမှာဖြစ်ပါတယ်ဆုံးသတိနဲ့ပေါ့နော် ဒီတော့ကျွန်တော်တို့ဒီနမ်းပြရေပေါ့နော်နမ်းပြရေအငံကြမ်းတဲ့လူတော့မြန်မြန်တုံးပေါ့ဗျာပုံမှန်ဆိုလို့ရှိရင်တော့ဒါကတော့ကျွန်တော်ဒီ၃ဆုံးတော့တုံးရတာဖြစ်ပါတယ်နှစ်ဆုံးကြော်ကြော်ပေါ့နော်နှစ်ဆုံးကြော်ကြော်၃ဆုံး၃ပြရတယ်ဒီကျွန်တော်ဒီကြက်တုံတွေကြီးကျွန်တော်တို့ဘာဘာဒီကျွန်တော်တို့ထဲမှာဖြစ်ပါတယ်ဒီကျွန်တော်တမရာဒီတမရာဒီကနှလုံးပေါ့နော်နှလုံးအထဲအစီရေဒီတမရာဒီအ
ပါတယ်ကဲကျွန်တော်ရဲ့ပိလေးကိုအားပေးကြပါเนาะကျွန်တော်ရဲ့ဖူဘီဂီပိလေးကိုကျွန်တော်နောက်ကြရင်လည်းဒီထက်အမ်ဒါမျိုးပေါ့เนาะစားကောင်းတဲ့အစားအစာတွေကျွန်တော်အများနဲ့တင်ပြသွားမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ပိလေးကိုလိုက်လာ share follow လေးလုပ်တာပေးကြပါဗျာအလုံးပြီးတော့ဗောနော်ပြီးကျွန်တော်တို့ငရုတ်ဒီအလော်မို့ဗောနော်ငရုတ်ဒီဒါတော့အချက်မို့ပါငရုတ်ဒီအချက်မို့ကိုကျွန်တော်တို့နှစ်စွန်းကျော်ကျော်သုံးစွန်းဗောနော်အဆက်စားတဲ့လူတွေကကျွန်တော်သုံးစွန်းလောက်ထည့်ပါနည်းနည်းပုံမှန်တိုင်းပဲဆိုတော့ကျွန်တော်နှစ်စွန်းလောက်ထည့်လိုက်ပါနှစ်စွန်းကျော်ကျော်နှစ်စွန်းလောက်ပဲထည့်လို့ရပါတယ်ပြီးအတော့ကျွန်တော်ရောသမောက်ရောမူလိုက်ပါသွားရအောင်ပြင်ကိုကိုပါဇက်နဲ့လောကအနေတော်လားဗောနော်တကယ်ကြီးကြီးကြီးဗောအဆင်ပြေတယ်ကျွန်တော်ဒါတော့ရပြီဗောနော်ဒါတော့ဒီကျွန်တော်ထိုင်းမှာခေါ်လို့ရှိရင်ဒါလမ်းကိုလို့ခေါ်ပါတယ်အားလုံးကတော့ဝတ်တာတော့ဗောနော်โอเคရပါပြီကဲတငယ်ချင်းတို့လည်းကျွန်တော်ပြတဲ့နီလေးတိုင်းအိမ်မှာလှုပ်ရှားစမ်းကြည့်ကြပါဗျာအဲ့အလုံးပရက်တွေအားရရဒီမှာကျွန်တော်ရဲ့ပေးမှာလဲကျွန်တော်အစားအစာတွေတင်တာဖြစ်တဲ့အတွက်ကျွန်တော်ရဲ့ပေးလေးကိုလည်းဝင်ရောက်လည်ပတ်အားပေးကြပါဦးဗျာကျွန်တော်နောက်ထပ်လဲကျွန်တော်စူးစမ်းမှာဖြစ်တဲ့အတွက်ကျွန်တော်အမြဲတမ်းအားပေးကြပါဗျာကျွန်တော်တငယ်ချင်းများအားလုံးဒါတော့ကျွန်တော်ဝါပါပြီကဲဒါတော့လုံးဝအကြတာကောင်းနေပါတော့ဝတ်တာတုတ်လေးပါဒါတော့ဘီယာနဲ့မြည်တဲ့တငယ်ချင်းတွေလည်းလုံးဝကွတ်တီးပါတော့လားတော့အားလုံးကျေးဇူးတင်ပါတယ်ဗျကျွန်တော်ရဲ့ပိတ်လေးကိုကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကြောင့်